안녕하세요. Critical Brazil Research Avian K의 founder, 저는 Dr. 윙카이마 주수와의 저는 디니, Building Club in SBSS, CVVI 비오마, 저는 노트 쇠뼈 비진의 Club 특구하고, 저는 Bind Club 비빠이, 너? Bind Club 이, 저는 어떤 미아의 Club 특구에만 비빠이, 미아수 쇠자이. 배치만 쇠자면 외수이, 저는 one variable, a variable, categorical variable, comma, a variable, observation, or number, digital, percentage, digital, categorical, discrete variable, compare each parts, no? By slides, or do the whole nature, no? Shimpia name, we, pipa. Out the poor, no? John out the cool yet, no? Total ne, e, zig the pine ne, bravo, qua charmu shive, bravo, sasamu shive, digin, jamawa, pine grab, o, soya, pipa, eh? Ah, pine grab ye, a diga, you check out, no? Part of slide, whole yet, no? Compare lo chine, comma, do my. So, jemu, bind grab ku, bubu swame, SBSS ma, a jemu, a jemu, no, 1991 ye, e data set v point hae, grab him ma, chabit ao, tome, bin ok name, no, bin jemu sa swame swing, jemu reset a chen ni e, bin jemu, bind check u sa swame, a bind mu ju e, bind mu jemu, no, preview we will put right me. Bin no, mimi swame u we, no, the variable discrete variable pm ပေါ့ no? So every row take me who the me အဲ့ဒါကျွန်တော် occupational အလုပ်ပေ ပေါ့ နော် occupational category ကိုကျွန်တော်ဆွဲကြည့်ခြင်းလေဒါဆိုရင်ကျွန်တော် occupational category ထည့်လိုက်မယ်အဲ့အများစုကျွန်တော်ပိုင်ဆွဲရယ်ဆိုတော့ count နဲ့ဆွဲရခက်ရှာရှာပါ percent ဆွဲရများပါတယ် နော် အဲ့ percent မှာကျွန်တော်တို့ total ပေါ့ နော် total နဲ့ဆွဲရပါတယ် each we can variable ness way we are အများဆုံးတော့ကျွန်တော် total နဲ့ဆွဲကြရပါတယ် so ကျွန်တော် total ရမှာအခုချင်းစီဘယ်လောက်အရေးအတွက်ရှိမှာလဲဆိုတာကို percent အဖြစ်ပြဆင်ခြင်းပဲဒါဆိုရင် ok နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့နော်ဒီမှာ grab ဆွဲထွက်ပါပြီအော်ဒီ grab ပြီးမှာကျွန်တော်တို့နော် ကင်းငန်းနီးထည့်ခြင်းလဲဆိုရင်ထုံးစံတိုင်းကျွန်တော်တပတ်ကွေးပေးလိုက်တယ်ပြီးရင်ကျွန်တော်ဝေဖို့ပြီးတက်လိုက်မှာပေါ့ ဒါဆိုရင်ကျွန်တော်တို့เนาะမဖြစ်သွားရင်ဆိုတော့ဝေဖို့ပြီးပြီးတက်ပြီးပါပြီဒီဟာအားလုံးပေါင်းဒီ100%ရှိမှာပေါ့เนาะဆိုတော့ဒါ ပေးလို့ရတယ်ချိန်ညှိမယ်ဆိုရင်ကျွန်တော်တပတ်ခွေနေမှာရုံမယ်တပတ်ခွေနေမှာရင်ကျွန်တော်အော့ပရှင်မျိုးစုံဝင်လို့ရတယ်အဲ့ဒါအရင်ဆုံးကျွန်တော်ဟာ3D ပုံစံဆွဲခြင်းမယ်ဆိုရင်ကျွန်တော် 3D ရွေးလိုက်မယ်ဆိုရင်ဒါကျွန်တော် 3D ပြောင်းရင်ဒီမှာရှိနေတယ်ဒီမှာရှိနေရပြီဒီမှာဆက်နှစ်နိုင်ဘက်အန်ဆက်နှစ်နေရာမှာရှိနေရပေါ့เนาะဆိုတော့အမြင်ကျွန်မှာလဲ့ခြင်းမယ်ဆိုရင်ကျွန်မဒီမှာအမြင်မျိုးလဲ့ပြရပြီနိုင်ဘက်အန်ဘေးနိုင်မှာရောက်တော့မယ်ပေါ့เนาะဆိုတော့အနီဝေးเนาะကြီးခြင်းမယ်ဆိုရင်ကျွန်မဝေးဘူးနီးလို့ရတယ်အဲ့ဆိုရင်အကြီးသေးကျွန်မပြောင်းလို့ရတယ်ပေါ့เนาะဆိုတော့စပြီးကျွန်မရဲ့ ဒီအဲဒီ slide ကိုကိုယ်ကြိုက်နှစ်တက်တယ်လို့မှတ်လို့ရပါတယ်တခါ variable ကိုကျွန်တော်ကနော် slide ပဲလို့ရတယ် category နော်ဒီမှာကျွန်တော်ဒီ category မှာဆက်ပြီးကြည့်မယ်ဆိုရင်နော်ဒီ c ထားရပြီ value နဲ့စီထားရပေါ့နော်အဲကျွန်တော်ကဒီ percentage အနည်းများနဲ့စီခြင်းနေဆိုရင်ရတယ်အဲကျွန်တော် percentage services ရဲ့ အနည်းများပေါ့ ascending descending နဲ့စီမယ်ဆိုရင်ပဲကျွန်တော်တို့အာစီပိုင်းကိုရပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ကအာ 32
이백아 25 35 36 37 39 40 41 42 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 139 140 141 142 44 45 46 47 48 49 50 51 52 53 54 65 66 67 68 69 70 71 72 73 74 105 106 107 108 109 110 111 112 123 124 125 126 127 128 139 140 141 142 44 45 46 47 48 59 60 61 62 63 64 105 106 107 108 109 110 111 112 123 124 125 126 127 128 139 40 เนาะวีโบเวลูเนี่ยป่ะเนาะวีโบเนาะวีโบนำนำเมย์ป่ะเนาะอีมาเอฟโซอะไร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 เมย์ป่ะเนาะอีมาเ
ကျွန်တော် ပြောထားတဲ့အတိုင်းပေါ့เนาะဆိုတော့အဲဒီကျွန်တော်ဒီပိုင်ချက်တစ်ခုเนาะဆွဲရခါမှာကျွန်တော်ရေဘိုအပ်တကိုမိမိချိုင်းနှစ်တက်ကိုကျွန်တော်ပြင်ပြီးကျွန်တော်ကလိုးစ်ပိုင်းရတယ်ပေါ့เนาะအဲ့မှာပိုင်ချက်မှာအရန်ထူးကြတာတစ်ခုကကျွန်တော်တို့เนาะမိမိအိုင်းမိုင်းမုတ်ချင်တဲ့စလိုက်ကိုเนาะဘာလို့ထားလဲဆိုတော့ဒီအဝိုင်းပြားရင်မျိုးဆွဲထုတ်ပြီးတော့ပြထားတယ်အချိန်နေမျိုးဆံမကိုတွေ့ဘူးမှ
ีอีไปมาจะมาว่าอีพยายามอยู่ว่าให้ไม่รู้ปีเบียวจินะ so อีแมเนจเจอร์และโปรเฟชชั่นแนลสเปเชียลอยู่ให้ไม่รู้ชิมเบียวจินะ so อีนับอยู่จะมาสวีทเทอร์ว่าสวีทเทอร์เมื่อสิ่งจะมาอีมาแต่มาเช็คกับนี่อาวัยที่คุยกันอยู่ในไปแต่ข้าจะมาเดบักกี้วีบอกนะเดบักกี้วีในเดแล้วมันอีสไลด์เช็คนะอีสไลด์มีอยู่ไปจะมานะนับเช็คให้นี่อยู่ยังไงนับเช็คให้นี่อีสไลด์มีอยู่ไปจะมาอยู่ตรงไหนไอ้ที่มาจะมาไม่รู้ยัง right click นี่ explore right slide สบายอีกูให้ไม่รู้เบียวจินเนสไลด์กูจะมาไม่รู้ไม่รู้สวีทเทอร์ไม่รู้ยังไงแล้วสิ่งจะมาเนาะดีสไลด์มีอยู่เนาะให้ไม่รู้เบียวจินเนปะเนาะสำหรับจังหวะนี้เปลี่ยนไปไหมจังหวะ 3D ตีมาบ้าอู้จังหวะยูยูแฟบไปจังหวะสวยไหมไปบ่เนาะแฟบไปสวยนะแฟบไปจังหวะพามาไปไปซะกูเปลี่ยวจริงเนี่ยสมัยกูจังหวะสวยทำไมเปลี่ยวกว่าเปลี่ยวไปไปบ่อ่ะสิเนาะจังหวะปุ่มยี่เว่มาเนาะอิมดามาลาเปลี่ยวเนาะอีสไลด์มีอยู่จังหวะสวยทุบเปลี่ยวเปลี่ยวท้ายซะอู้เซบูมีอะมาผิดไปเนาะซะค่ะนอกคู่สวยหูไปยังเนาะนอกคู่สวยหูมาสวยอ่ะบาเวอัจฉะนี่จังหวะวายอารมณ์ยุยเมนอกอัจฉะนี่จังหวะกูยุยไปสมัยอยู่เวยุยเมป่ะเนาะอารมณ์ยุยเวพี่นอกอัจฉะนี่กูยุยไปสมัยอยู่เวยุยเมพี่จังหวะไรท์วินเนคุณน่ะเวเอสไรท์สมัยก็ยุยไปอะสิมิมิเนาะสมัยก็ไปแล้วบาถูกออกมาเลยซอสวยทุบถอยป่ะตะบัวบาเลยกูไฮไม่หมกพี่เผอจินเนอาจารย์ชินอ่ะมันเดียวกูจังหวะว่ามาดูอย่างนี้ซะสวยทุกอย่างโอเคเนาะเปลี่ยนมีอารมณ์รีเซ็ตเปลี่ยนไปมั้ยสิถ้านักกูไทยอารมณ์สวยทุกนะเนาะโหอารมณ์สวยทุกล่ะอมิวไปอยู่อย่างเนาะเอาเป็นตะคู่จริงสิสิคุณน่ะจะมาเปล่าอยู่อัจฉะนี่มั้ยนอกอัจฉะนี่มั้ยพี่ไรท์วินเนี่ย is right โอเคมั้ยอะสิ8 right ตะคู่ไปโอสวยทุกทําไปป่ะเนาะซอจมูกเนี่ย background มาเนาะ sorry background มาအထူးကျွန်တော်တုံးကျင်နေအဖီချာရဒါမျိုးရှိပါတယ်เนาะဆိုတော့ဘိုင်ဂရက်တစ်ခုကိုတီဗီကြာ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 နာနာအားလုံးဆွဲတက်နိုင်ကြပါစေကျေးဇူးပါ